အခုကိုယူရေးနှစ်အတော်ကြာပါပြီကျွန်တော်ဟောပြောပွဲတစ်ခုကိုရောက်သွားတယ်ကျွန်တော်မာကတ်တင်းနဲ့ပတ်သက်တဲ့ပွဲတော်မဟုတ်ဘူးဒါပေမဲ့ကျွန်တော်သွားခဲ့သမျှဟောပြောပွဲတွေထဲမှာအဲ့ဒီတပွဲကပညာအရာဆုံးပဲလို့ပြောရင်မလွန်ဘူးဟောပြောပွဲရဲ့အဓိကခေါင်းစဉ်ကအောင်မြင်ခြင်းတစ်ခုတည်းကိုပဲအာယုံစိုက်ဖို့တစ်ခုတည်းတခြားဟာတွေမလုပ်ရဘူးလို့မပြောဘူး ဒါပေမဲ့တခုခုကိုတော့ပိုပြီးအာယုံစိုက်ဖို့လိုတယ်ဒီနေရာမှာကျွန်တော်တို့အားလုံးတော်တော်ကိုညံ့တာတခုတည်းကိုအာယုံစိုက်ဆိုရင်လူတွေတော်တော်များများကလိုက်မလုံနိုင်ကြဘူးရဲ့ဒါကိုတတ်သိပြဖို့ဟောပြောပွဲရဲ့ခေါင်းဆောင်ကနားထောင်နေသူတွေကိုမေးတယ်ခင်ဗျားတို့ထဲမှာကိုပါလိုချင်တယ်လဲဆိုတာကိုတေချာသိတဲ့သူရှိသလားတဲ့ချက်ချင်းဆိုသလိုပဲလူအုပ်ထဲကလူငယ်တယောက် မတ်တက်ထရက်တယ်သူကပြောတယ်ကပအကောင်းဆုံးတရုတ်ဆောင်တယောက်ဖြစ်ချင်တယ်ခမ်းမာတဲ့ကလူတွေလက်ခုတ်တီးကြတယ်လူငယ်ကပြန်ထိုင်တယ်ဟောပြောပွဲခေါင်းဆောင်ကသူ့ကိုမတ်တက်ပြန်ရက်ခိုင်းတယ်နေဦးမင်းပြောလိုက်တာနှစ်ခုဖြစ်နေပြီဘယ်တစ်ခုကိုလိုချင်တာလဲလူငယ်ကကြောင်တောင်တောင်နဲ့ပြန်ဖြေတယ်ဟမ်နှစ်ခုဖြစ်နေလို့လားကျွန်တော်တစ်ခုတည်းပြောတာပါဟောပြောပွဲခေါင်းဆောင်ကခေါင်းခ
te cha sin za a ma hou ba bu chano lo chin na ta khu de ba ka ba ma a kaung song ta yauk saung phit chin na le ta khu de be da go raung min ma mien nai yin min phit chin na phit la ma ma hou bu ho pyo we kaung saung ga pyo de lu nge ya kaung gout de ba go mien ya ma le bya ta yauk saung phit chin da ga ta khu a kaung song phit chin na ga ta khu ma tu bu pan dai na khu yue che na khu ba ma ma sai mu min ga ta yauk saung phit chin de so ba su ho bi min ta yauk saung phit chin yin phit la me a kaung song ta yauk saung do phit chin ma phit me da bai me min a twet do a ye ma ji bu ta yauk saung phit yin pi bi le min a lou ma min pyo ma bae ma hou la ko chit de a lou ko lou yin ta tat long sait chan da ni ya me da bai me min ya a kaung song phit chin de so yin do min ta ge tor de a ya ga ba le so da ko a yin ti bu lo de min be ni ya ma tor de le so da ကဘာကြီးကမင်းကိုပြောပြလိုက်မယ်တရုတ်ဆောင်တဲ့နေရာမှာကောင်းနေတာဖြစ်ချင်မှဖြစ်မယ်ဒါပေမဲ့မင်းလိုချင်တာကအကောင်းဆုံးဖြစ်ဖို့ဆိုရင်ဘယ်နေရာမှာပဲအကောင်းဆုံးဖြစ်ဖြစ်မင်းအတွက်အရေးမကြီးတော့ဘူးဟုတ်တယ်မဟုတ်လားသူစကားအဆုံးမှာကျွန်တော်တို့အားလုံးတိတ်ဆိတ်သွားတယ်သူကဆက်ပြောတယ်အခုမင်းရဲ့တကယ်အလုပ်ကဘာလဲမင်းဖြစ်ချင်တဲ့အရာကိုတရားရွေးဖို့အတတ်ပညာတစ်ခုအနုပညာတစ်ခုကိုလှုပ်ချင်တာလားဒါမှမဟုတ်အတော်ဆုံးသောသူဖြစ်ချင်တာလားကိုယ့်ရည်ရွယ်ချက်ကိုဒီလိုချုံလိုက်ရင်တစ်ခုတည်းကြံအောင်စစ်ချလိုက်ရင်အင်အားပြင်းတဲ့ငင်းမရတဲ့ပြစ်မှတ်တစ်ခုဖြစ်လာအောင်ရွေးထုတ်နိုင်ရင်အဲ့ဒီအရာကိုရဖို့ပိုပြီးဖြစ်နိုင်လိမ့်မယ်ဘာလို့လဲဆိုတော့မင်းရဲ့ခွန်အားမှန်သမျှကိုအဲ့ဒီပြစ်မှတ်တစ်ခုတည်းနောက်ကိုလိုက်ဖို့စုပြုံအသုံးချလို့ရပြီပြစ်မှတ်တွေများပြားဝေဝါးမနေတော့ဘူးအရင်တုန်းကကျွန်တော်ရဲ့ရည်မှန်းချက်ကဒီဇိုင်းဒါရိုက်တာတယောက်ဖြစ်လာဖို့အနုပညာကျောင်းမှာနှစ်တွေအများကြီးလေ့ကျင့်နေဒီဇိုင်းဆွဲတာနဲ့ပတ်သက်ရင်ကျွန်တော်ကတိတ်မတော်လာဘူးဒါပေမဲ့ကျွန်တော်ဖြစ်ချင်တာကဒါပဲလေဘေးကအတိမိတ်ရွှေတွေကပြောကြတယ်မင်းဆွဲထားတဲ့ပုံတွေဒီဇိုင်းတွေထက်မင်းစိတ်ကူးတွေကပိုကောင်းတယ်တဲ့အဲ့ဒီမှာကျွန်တော်တဖြည်းဖြည်းသဘောပေါက်လာတယ်ကိုလှုပ်တဲ့အလုပ်မှာတော်ကြီးရော်ကြီးကျွမ်းကျင်တဲ့သူတော့မဖြစ်ချင်ဘူးအတော်ဆုံးအကောင်းဆုံးလူဖြစ်ချင်တယ်ဒီဇိုင်းနည်းနည်းပါးပါးဆွဲတက်တဲ့ဒီဇိုင်းဒါရိုက်တာတယောက်ဆက်လုပ်မလားမလုပ်တော့ဘူးလို့ကျွန်တော်ဆုံးဖြတ်လိုက်တယ်ကြောညာတွေအတွက်စာရေးတဲ့သူဖြစ်လာအောင်ပြောင်းပြီးစူးစမ်းကြည့်တယ်အလုပ်ဖြစ်သွားတယ်မာကတ်တင်းကုမ္ပဏီကြီးတစ်ခုမှအလုပ်ရတယ်တဖြည်းဖြည်းနဲ့လက်ထောက်ဖန်တီးမှုဒါရိုက်တာဖြစ်လာတယ်ကြောညာတွေအတွက်စိတ်ကူးတွေထုတ်ရတဲ့သူဆိုပါတော့ဒီလိုနဲ့ရာထူးတက်ရင်တက်ရင်ဖန်တီးမှုဒရိုက်တာချုပ်ဖြစ်လာရောဒါပေမဲ့ဘေးကအပေါင်းအသင်းတွေကပြောကြပြန်တယ်ဒေးဗစ်မင်းတကယ်တော်တာကသူများတွေကိုတင်ပြပေးတဲ့နေရာမှာတော်နေတာသိလားဒါပေမဲ့ကျွန်တော်ကြောင်းစရာမဖြစ်ချင်ဘူးဒီတော့ကိုပိုင်ကြော်ညာအေဂျင်စီတစ်ခုထောင်လိုက်တယ်ကျွန်တော်အေဂျင်စီမှာလူငယ်တွေကိုခန့်တယ်ဒါဆိုဖန်တီးမှုဒရိုက်တာအဖြစ်ကိုကိုနာမည်တက်လို့ရတယ်လို့သူများတွေကိုလည်းပြန်လဲတင်ပြပေးလို့ရသွားပြီ
Dilo to cool ego, I on side below dead nebu haga, nea to domyama, a thonwene. Lisa ne che me piddalo, pimata cool ego, teacher man on season tade, buha. General agency gani, tawin you big at Johnyari, alo niba male, dini lango thone. Johnya pension in as a gabio, swin it in biare a car. Margarin piadanario, piercing a car. A yeji that pimata cool ego in shari. အမြဲတမ်းတော့အစဉ်ပြေနေတာဘယ်ဟုတ်ပါမလဲတချို့ပိုင်ရှင်တွေကြတော့ဒီနီးလန်းကိုသဘောမကျဘူးသူတို့ရဲ့ကုန်ပစ္စည်းတွေဘလို့ကောင်းပါလဲဆိုတဲ့ချီကျူကန်တောင်းချောက်ထောင်လောက်ကိုကြော်ညာတဲ့ပါစီခြင်းနဲ့ဒါပေမဲ့နောက်ဆုံးမှာတော့ရိုးရှင်းတဲ့ထိရောက်တဲ့ပြတ်မှတ်သေးကြတဲ့တခုတည်းသောစိတ်ကူးကိုပဲသုံးဖြစ်သွားတာများပါတယ်ရှိသမျှအကုန်ထုတ်သုံးနေလို့အစဉ်မပြေဘူးလေ ဟိုရောင်ရောင်ဒီရောင်ရောင်နဲ့နေရာတကာမှာကြာရှုံးနေတာထက်စာရင်တနေရာတည်းမှာအောင်မြင်သွားတာကပိုကောင်းပါတယ်ဒီအချောင်းအလေးကိုတစ်အပေါင်းတင်ညီများချင်းသုံးသူမတူတဲ့ဖန်တီးခြင်းဆိုတဲ့စာအုပ်ကလေးကနေထုံနှုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်